ယခုပြသနေသောအစီအစဉ်ကို main sponsor အဖြစ် Pons မှကူညီပံ့ပိုးထားပါတယ်။ Pons White Beauty Cream အသစ်ဖြူစုံဝန်းပါတဘာဝဘန်းနုရောင်အလှကျေးဇူးတင်ကြောင်းပြောချင်လို့ပါ။ဘာအတွက်လဲ။အရာရာအလုံးအတွက်ပါ။ကိုတွေကူညီပေးခဲ့ရတဲ့အလုံး။နေရောနေရောအတက်ကိုမှအရင်ရှူလိုက်ပါ။ဟုတ်ဟိုချူလေးနဲ့ညီမအတွက်ကိုတွေကူညီပေးခဲ့ရတဲ့အလုံးကိုကျေးဇူးတင်ကြောင်းပြောချင်လို့ပါ။ရှားပါတယ်။ပြီးတော့ကိုတွေစိတ်ထဲမှာရှိတဲ့ဆန္ဒအလုံးအမြင့်ဆုံးပြည့်ပါစေလို့ညီမဆုတောင်းပေးပါတယ်။ကျေးဇူးတင်ပါတယ်။ကဲကဲညီမလည်းအထည်ဝင်တော့လေ။ကိုလည်းသွားရမယ်။ဟုတ်ကဲ့တော့ပြင်မဲနာပဲ။ဒါ ਈ အားလုံးကိုဂျူလီကိုသိစေချင်တာ။မမီးရေ။ဟဲ့။သမီးလေးပြန်လာပြီ။ဟုတ်။အေးအေးသမီးလေး။မမီး။ဟမ်။မမီးဘာဖြစ်နေရလဲ။မင်းမကောင်းလားမမီး။ကောင်းပါတယ်သမီးလေးရဲ့ကောင်းပါတယ်။ဟိုရာသီဥတုလေးနည်းနည်းအေးတော့လေကိုရီလက်တွေကိုက်လို့ပါတမီးလေးရဲ့ဟမ်ဩမမီးရဲ့ဒါမှမအိမ်ထဲမှာမနေဘူးတမီးလေးလည်းနှွေးသွားအောင်ကော်ဖီလေးတစ်ခွက်လောက်တောက်လိုက်အောင်ဟမ်တောက်တမီးလေးတောက်ဩမမီးအနေကိုဗာပြောစရာရှိလို့လဲอ๋อเปล่ามั้ยเปล่ามั้ยเปล่ามั้ยคุณน่ะแหมมองเตซ่าลาตั๋วเด้ตะมี้เลี้ยหึตุ๊บบาลาเลิกว่ะล่ะมัมมี่อมลีด้อซ่าตะจีเนี่ยลาตั๋วดาตะมี้เลี้ยตะมี้เลี้ยโหเปล่าเสียชิโลเชิงน่ะตะมี้เลี้ยอ่ะมาอ้าวโหลเปล่าเด้เด้ตัวอะเยจี้เด้เกซ่าเปล่าเสียชิโลเด้ตะมี้เลี้ยฮันเนี่ยแหละตะแกอะเยจี้โหลบามัมมี่เฮ้ฮันเนี่ยอะเลิกเกซ่าตั๋วเชิงน่ะอ่ะเลยตะแกชิโลบาอ๋อตุပြောแม่လေအရေးကြီးတဲ့ကိစ္စဆိုတာပန်းနူသွေးလေးကိစ္စတဲ့သမီးရဲ့ပန်းနူပန်းနူဘာမှတွေ့ခဲ့ရလဲပန်းနူလေးကိုလေဖိုးလုံးကမြို့ထဲကလမ်းမပေါ်မှာတွေ့ခဲ့တာတဲ့သမီးရဲ့ဟမ်ဘလို့ပန်းနူအဲ့ဆိုလို့ရှိရင်မမီးကဘာလို့ဒီတိုင်းထိုင်နေရလဲမမီးရဲ့ဟိုဟန်နီကိုတွားချကြမယ်လေသမီးရဲ့မမီးပြောတဲ့စကားကိုလည်းဆုံးအောင်နောက်ထောင်သွားမှာ哦ဖိုးလုံးကပန်းနုသွေးကိုကားတစည်းပေါ်မှာတွေ့လိုက်ရုံပဲတဲ့သမီးရဲ့ကျန်တာတော့ဘာမှမသိဘူးတဲ့သမီးလေးရဲ့ဒါဆိုရင်
ပန်းနုကအသက်ရှင်နေသေးတာပေါ့နော်။သူဒီမှာရှိနေသေးတာပေါ့နော်မမီ။ရှိနေသေးတာပေါ့သမီးလေးရဲ့။ဒါပေမဲ့တဖက်သေးကိုပဲအများကြီးမတွေးရအောင်တည်းသမီးလေးရဲ့။ဖိုးလုံးလေးကလည်းပန်းနုသူ့ကိုတွေ့ချင်နေတာဆိုတော့သူကလည်းတွေ့ချင်စောနဲ့အမြင်မားတာလည်းဖြစ်ရှင်ဖြစ်နိုင်တယ်လေသမီးလေးရဲ့။သမီးလေးကောင်းနေပြီပဲတွေးထားလို့မဖြစ်ဘူးလေသမီးလေးရဲ့ဖြစ်လာနိုင်တဲ့အဆိုးဘက်ကိုလည်းကြိုပြီးတွေးထားရတယ်သမီးရဲ့နော်ဘာပဲဖြစ်ဖြစ်ပါဟန်နီကတော့လေသူအသက်ရှင်နေသေးတယ်ဆိုတာကိုယုံကြည်တယ်သူဒီမှာရှိနေသေးတယ်ဆိုတာကိုလည်းယုံကြည်တယ်ရှိနေဦးမှာပါသမီးလေးရဲ့ဘန်းတို့သွေးလေးကိုအားလုံးကပြန်တွေ့ရအောင်စောင့်နေကြတာဆိုတော့သူတနေရမှာရှိကိုရှိနေအောင်မှာပါသမီးရဲ့ရှိနေအောင်မှာပါအရှာရမှာရှုံးနေခဲ့တဲ့သူ့အတွက်စိတ်ထားဖြူစင်ခဲ့တဲ့သူ့အတွက်ဒီဘဝမှာသူ့ကိုအလိုက်ပြန်ချစ်တဲ့မမသမီးလေးပန်းတို့လေးအရှိနေအောင်ပါပါသမီးရဲ့သူအနိုင်ပြန်ရဖို့အတွက်ရှိကိုရှိနေအောင်ပါပါသမီးရဲ့ရှိကိုရှိနေပါပါစာရေးရင်စိတ်ပြောင်းလေးဖြစ်သွားမယ်အမတို့သူ့စိတ်ထဲဆွေးနေရတာပဲဟုတ်သူ့ကိုညင်နေရတယ်တော်နေရတာကသူပဲဖြစ်နေရတာလေကွာဟယ်လိုဟယ်လိုအော်ကိုထွေအိတ်နေပြီလိုင်းအမ်မအိတ်သေးပါဘူးဟိုကျွန်တော်စာရေးနေရပါရှမ်းမိပြီထင်တယ်မဖြစ်ပါဘူးဟန်ဒီရဲ့ဟိုကျွန်တော်အခုလေးနေပြီးသွားတာပါဟိုဒါနဲ့ဟန်ဒီကျွန်တော်စီဖုံးဆက်တာဘာကိစ္စများရှိလို့လဲမသိဘူးကိုထုတ်ရအတွက်ဟန်ဒီလက်ဆောင်လေးတစ်ခုဝယ်ထားရသိလားဟင်လက်ဆောင်ဟုတ်လားဟန်ဒီဟိုလေကိုထုတ်ရနဲ့ဟန်ဒီနဲ့မိတ်ဆွေဖြစ်တဲ့အထိုင်မန်နဲ့ဘာလက်ဆောင်မှမပေးဖြစ်သေးဘူးလေဟန်ဒီရလဲဗျာမလိုပါဘူးရပါတယ်ဘာလဲကိုထွေရမယူလားဟောအဲ့လိုမပါဘူးဟန်ဒီရဲ့ဟန်ဒီပေးရင်ကျွန်တော်ယူမှာပေါ့ဒါဆိုရင်လည်းပြီးရောမယူရင်တော့နော်ဟန်ဒီအရင်စိတ်ဆိုးမှာအဲ့ဆိုဟန်ဒီဖုန်းချလိုက်တော့မယ်ဟန်ဒီလည်းနားတော့မယ် Good night ဟုတ်ကဲ့ Good night ပါဟန်ဒီThank you.
နဲ့နောက်ကြတယ်နော်ငါဒီကိုလာပြောစရာကောင်းတဲ့ကိစ္စပြောဖို့လာမဟုတ်ဘူးဆိုတော့မင်းသိတယ်နော်ဟုတ်လေဗျာကျွန်တော်အဲ့လိုမပြောပါဘူးမင်းပြောင်းဆက်ဆက်မျက်နှာပြေအရှင်းပြင်လိုက်မားလေကျွန်တော်နဲ့ရတာပဲလေဗျာဘာလို့အဲ့လိုတွေးနေရလဲအေးအေးနင်းနဲ့ရတဲ့ခလေးရပဲငါဘွားရောငါ့ကိုဒုက္ခပေးမှာကိုဘာမှအောင်လည်းမသိဘူးပါလိုက်လေဟိုဟိုလေကုတ်ကုတ်တူလောက်ပေးပါဟုတ်ကဲ့ကုတ်တူပါဟောညင်းညင်းခဏခဏဟိုဆော်ဆော်ရင်တော့ဟိုကုတ်ကဂတ်စ်တွေပါတော့လေဟိုအသီးဖြော်ရပါရလားအော်အသီးဖြော်ရမရခင်ဗျာအာအဲ့ဒါဆိုလည်းဟိုရှက်တခုလောက်ပဲပြပါ။ဟုတ်ကဲ့ကိုရှက်တခု။အခုကမမတယောက်တည်းမဟုတ်တော့ဘူးလေ။ဘိုင်းထဲမှာလည်းခရီးရရှိနေပြီဆိုတော့အစားအသောက်အနေထိုင်အကုန်လုံးဆင်ကျင်ရမယ်။အခုလို guest ပါ။တိတ်ဆန်။ငါဒီလိုဖြစ်လို့စိတ်ညစ်နေတာ။နင်ကငါ့ကိုလာလှောင်နေတာလား။ဒါမှမဟုတ်လူလိုနားမလဲတာလား။မှားလေဗျာ။ကျွန်တော်နဲ့ရတဲ့ကိုယ်ပုံပဲလေ။မမဘာလို့ဖြစ်လို့အဲ့လိုဒေါသထွက်နေရလဲ။ကိုတင်နေပစကမပိတ်သေးဘူးလားအဲ့ဒီခလေးရပဲငါတို့ရဲ့ဘဝတွေငါတို့ရဲ့ရင်မှန်းချက်တွေဖျက်ဆီးပြစ်မယ်ဆိုတာနင်မသိဘူးလားအမကျွန်တော်ပြောမယ်နော်အခုဆိုရင်ကျွန်တော်မှလည်းလုံလောက်တဲ့ပတ်စံတွေရှိနေပြီအဲ့လိုပဲမမမှလည်းလုံလောက်တဲ့ပတ်စံထက်ကိုပို့ပြီးတော့ကျွန်တော်ရှိนี่ပြောချင်တာပြောဖို့တော့ငါ့ကိုဒီကိုချိန်တာဆိုရင်ငါဒီနေရာမှာရှိမနေတဲ့တော့နေတိတ်တဲ့ထိမှထားလာငါဒီမိသားစုလည်းဝင်းနေဆိုတာငါဘဝရဲ့ရှင်မှန်းချက်တွေငါဖြစ်ချင်တာဖြစ်ငါလုံးချင်တာလုံးလို့ရအောင်ငါဝင်းတာနင်းနဲ့ဘဝကိုမယူရဆက်ဆက်ထက်တမ်းမဟုတ်ဘူးမကျွန်တော်အဲ့လိုတော့မပြောပါနဲ့ဗျာအခုကိစ္စနေအောင်စလုံးသဘောတူလို့ဖြစ်ခဲ့တဲ့ကိစ္စတွေပါကျွန်တော်မမကိုအပြိုတော့ဘုန်းနဲ့ရည်ရွယ်ခဲ့တာမဟုတ်ပါဘူးကိုကဘယ်နှလားတယ်လဲဆရာဝန်ကတော့၃လရှိပြောတာပဲကိစ္စကိုဖို့ကြီးတိလာငါဘယ်လိုပြောမှလဲဘာမှမရဒီကိစ္စကိုဦးထွန်းတော့အသိမှဖြစ်မှာပေါ့နှုတ်ဆိုဘယ်လိုလုပ်အောင်မလဲဘုံမလာရှေ့ရပါမယ်ငါလည်းသူတရားဘယ်ဟာစပြောအောင်မသိတကူတော့ရှိတယ်မမဗါလေဒီကလေးကဦးထွန်းတောက်ရဲ့ကလေးဆိုတော့မတူပြောလာဘယ်လိုဖြစ်မှာလဲဘာလို့မဖြစ်ရမှာလဲမမရဲ့ကျွန်တော်အပိုင်ဆရာဝန်တရားကိုရှာလိုက်မယ်အဲ့ဒီဆရာကမမကိုစေးစာတွေဖန်ပြီးပေးလိုက်မယ်။အဲ့ဒီအချိန်မတိုင်ခင်ထိတော့မမဦးထွန်းတော့ဘာမှမပြောနဲ့ဘူး။ကျွန်တော်ဘက်ကတေချာပြီး ready လုပ်ထားပြီးပြီဆိုရင်ကျွန်တော်မမကိုလမ်းပြောမယ်။အဲ့ဒီတော့မမဦးထွန်းတော့ပြောလိုက်။ဒါဆိုတစ်ချက်ကုန်တစ်ချက်ပြတ်မယ်။အဲ့ဒါဆိုရင်အဲ့ဒီကလေးကသူ့ရဲ့အမွေစားအမေကလေးဖြစ်သွားပြီပေါ့။ကောင်းလေ။အဲ့ကြမစောအဲ့ဆိုလို့ရှိရင်အခြေအနေတွေကတမျိုးတစ်ပုံပြောင်းလဲသွားပြီပေါ့ကဲအဆင်ကတော့ရမယ်အချင်းအသိမရThank you.
Hello?